ဒီချန်ပီယံလေးဝင်ခွင့်100ရာခိုင်နှုန်းရရှိတော့ပါပြီနော်ဟာကိုဟင်းကြီးကလည်း1မှတ်တော့လိုသေးတယ်2မှတ်တော့လိုသေးတယ်3မှတ်တော့လိုသေးတယ်တပွဲတော့နိုင်မှုလိုသေးတယ်ပဲပြောမနေနဲ့တိုင်းနော်မန်ချက်စတာယူနိုက်တက်ကလက်ရှိအချိန်မှာဒီကနေ့ညဘရတ်ဖို့ကို2-1နဲ့နိုင်သွားတာကြောင့်ကျွန်တော်တို့ကလက်ရှိအချိန်မှာ62မှာ1မှတ်အဆင့်3ပါအဆင့်6က Brighton ကအမှတ်90ပဲရှိတယ်ပြောမယ်ဆိုသူတို့နဲ့ကျွန်တော်နဲ့ဂျားထဲမှာ17မှတ်လောက်กว่าတယ်17မှတ်ဆိုတာကဒါ4ပွဲကြံတယ်4ပွဲလုံးနိုင်ရင်12မှတ်ပဲရမှာ Brighton ကလက်ကျန်4ပွဲစလုံးနိုင်ပြီး Manchester United ကလက်ကျန်4ပွဲစလုံးရှုံးမှနော်အဲ့ဒီလက်ကျန်4ပွဲစလုံးရှုံးတာတောင်မှပဲကိုရီတင်ရှုံးတာမဟုတ်ကိုရီအောက်မှာရှိနေကြတယ်ခုနကလီဗာပူးဘီလာအဲ့ဒီကောင်တွေကပါရှုံးမှကိုရီကဒီကောင်တွေရဲ့အောက်ကိုလုံးကြီးကြသွားပြီခုန4ပွဲစလုံးရှုံးသွားပြီ Brighton ဒါမှမဟုတ်ရင်အောက်မှာရှိနေကြတဲ့ဘုံမောက်ဆိုရင်မှီတော့ပါဘုံမောက်ဆိုရင်လက်ရှိဒီနဲ့49မှတ်ဆိုရင်ဒီကောင်းအနေနဲ့ကျွန်တော်တို့ကွာတဲ့ဂျားမှာဆိုရင်73မှတ်ကွာတယ်ဘုံမောက်ဆိုရင်မမီတော့အဆင့်ခွန်အသင်းဆိုကျွန်တော်တို့မမီတော့ကျွန်တော်လက်ကျန်4ပွဲစလုံးရှုံးတော့အဆင့်ခွန်အသင်းကျွန်တော်တို့မမီတော့ဟုတ်တော့မလား Brighton ဆိုရင်နောက်ဆုံးဒီကောင်ကလည်း4ပွဲလုံးနိုင်ရမယ်ကိုကလည်း4ပွဲလုံးရှုံးရမယ်ဒီကောင်4ပွဲလုံးနိုင်ပြီကိုက4ပွဲလုံးရှုံးမှ Brighton ကိုကနေရာဖယ်ပေးရမှာဒါပေမဲ့အဲ့ဒါကြီးကခင်ဗျာစဉ်းစားကြည့်စမ်းပါဗျာ Brighton 4ပွဲလုံးနိုင်Manchester United နဲ့လက်ကျန်4ပွဲမှာရှုံးတဲ့ပွဲတွေမရှိမဟုတ်ဘူးရှိလာမှာပဲတပွဲသုံးပုံ2ပွဲကတော့ရှုံးမှာပဲအနည်းဆုံးကျွန်တော်တို့တည်ရည်လဲဖြစ်ချင်ဖြစ်သွားမှာပဲဒါပေမဲ့ဘလို့ပဲနေဘလို့ပဲဖြစ် Brighton က4ပွဲဆက်မနိုင်ဘူးထို့တူပဲလီဗာပူးတို့ဘီလာတို့ကလည်း4ပွဲဆက်နိုင်ဖို့ဆိုတာမလွယ်ဘူးဖြစ်တဲ့အတွက် Manchester United အနေနဲ့ 100% 100ရာခိုင်နှုန်းနောက်ရသည်ချန်ပီယံလိဝင်ဝင်ရပြီချန်ပီယံလိအတွက်လူတွေကိုတိုင်းငါတို့ဒီချန်ပီယံလိဝင်ဝင်ရတယ်မေးလာမလားမလာဘူးလားဆိုပြီးခေါင်းခေါက်ပြီးရေးလို့ရပြီပေါ့နော်အဲ့တော့လက်ရှိအနေထားမှာတော့ဒါရာသီကုန်မှုက1လလောက်ကျန်သေးတယ်1လလောက်ကျန်တဲ့အနေထားမှာတော့ဒီချိန်ပဲအသိပဲကစားသမားတွေရောနောက်ရသည်ငါတို့ဒီချန်ပီယံလိဝင်ဝင်ရတယ်မလို့လာချင်လားဟာခုညာတို့အမ်မူမိုတို့ရှက်ကိုတို့ဆန်နာလာမင်းတို့လိုကစားသမားတွေတောင်မှပဲ Manchester United ဥရောပဝင်ခွင့်မရတဲ့အချိန်မှာလာကန်တာမင်းတို့လိုကောင်မျိုးတွေကချန်ပီယံလိဝင်ခွင့်ရလို့လာမှာဆိုရင်ဒီတက်ပို့စူးစမ်းမှရမယ်ဒီတက်ပို့ကောင်းတဲ့ကောင်တွေကိုကျွန်တော်เนี่ยခေါ်လို့ရတယ်ဒါဒီလက်ရှိကောင်တွေကောင်းတာပဲဒါမှဒီတက်ပိုကောင်းတဲ့ကောင်တွေကျွန်တော်နေထပ်ပြီးတော့ရွေးချယ်လို့ရတယ်ချန်ပီယံလိဝင်ခွင့်ဆိုတဲ့မလုံးနဲ့အဲ့တော့ Manchester United နေနဲ့ဘယ်လိုပဲဖြစ်အနိုင်ရပြီချန်ပီယံလိဝင်ခွင့်လည်းရပြီဖြစ်တဲ့အတွက်တော်တော်လေးတော့အဆင်ပြေတော့ပါပြီနော်ဟုတ်တယ်လေငါ့ကိုခင်ဗျစဉ်းစားကြည့်ဗျာလက်ရှိအနေအထားမှာ Manchester United ကအဆင့်3ပါ61မှတ်အောက်မှာရှိနေကြတဲ့ကျွန်တော်ချန်ပီယံလိဝင်ခွင့်အပြင်မှာရှိနေကြတဲ့အဆင့်6က Brighton ကအမှတ်50အဆင့်ခွန်ကဘုံမောက်က49မှတ်ဘုံမောက်ကလက်ကျက်4ပွဲစလုံးနိုင်မယ်ဆိုရင်တော့မှပဲနောက်ထပ်12မှတ်ပဲပေါင်းမယ်12မှတ်ပဲပေါင်းမယ်ဆိုရင်50 61ပဲရှိရ61မှတ်ပဲရှိရဟုတ်တယ်မလား61မှတ်ပဲရှိရကိုရီးယားလက်ရှိနေတာမှာနေ61မှတ်ဖြစ်နေအဲ့တော့ဘုံမောက်ကလည်းကိုရီးကိုဘယ်လိုမှမပြီးတော့ Brighton အနေနဲ့လည်းကိုရီးကိုပြီးဖို့ဘယ်လိုမှမလဲတော့အဲ့တော့ကိုရီးအနေနဲ့ဘယ်လိုပဲနေရာသီကိုရင်တော့အဆင့်ဒါ3 4 5 3နေရာတဲ့တနေရာတော့သိကြတယ်3ဖြစ်မလားဒါမှမဟုတ်4ပဲဖြစ်သွားမလား5ပဲဖြစ်သွားမလားဆိုတာတော့လာမယ့်ပွဲတွေမှာစောင့်ကြည့်ရမှာပဲအဖြစ်နိုင်ဆုံးရာဝတ္ထုကတော့4လောက်ပဲဖြစ်မယ်လို့ထင်တယ်4လောက်ပဲဖြစ်မယ်လို့ထင်တယ်ဆိုတာနောက်တစ်ပတ်ကျရင်ကိုရီအနေနဲ့ဒါလီဗာပူးကိုကျွန်တော်တို့ရဲ့အိမ်ဝင် Old Trafford မှာအခမ်းကစားရမယ်ဆိုပေမဲ့လည်းဒါကျွန်တော်နိုင်မယ်တည်ကြရင်ကြမယ်အဲ့ဒါတက်ပို့ဆိုတာကအဲ့ဒီပွဲကတော့ဒီကောင်နေကောင်းကံပါပဲဗျာဒေါက်ခုကလည်းဒီနေ့ကိုင်းနဲ့ပြန်ဝင်လာပြီကုညာကလည်းပြန်ပါခြင်းတော့ပါနိုင်တယ်ပေါ့နော်ယူရိုကလည်းပြန်ပါနေဆိုတော့ဘာဖြစ်လဲလူတော့အနေငယ်တော့ပြန်ဆုံးနေပြီအဲ့တော့ United အနေနဲ့အဲ့ဒီပွဲတော့နိုင်မနိုင်တည်တော့ရအောင်ယူသွားမယ်လို့တော့ထင်တယ်ဆိုတာကအနောက်ကပွဲတွေSunderland နဲ့ပွဲတို့ Nottingham Forest တို့ပွဲတို့ Brighton နဲ့ပွဲတို့အဲ့ဒီပွဲတွေမှာ Manchester United တွေနဲ့တပွဲမဟုတ်တပွဲကတော့အမှတ်ရော့မှာတော့ကြုံရမှာပဲအဲ့တော့အဲ့ဒီကြုံရတဲ့အနေထားကြရင်လည်းဘာပြဿနာမှမရှိဘူးဘာလို့ကိုရီးယားချန်ပီယံလိဝင်ရပြီစားတယ်စင်ကြည့်ပါလေအဓိကဒီနေ့မှာတော့ကျွန်တော် positive ဖြစ်တဲ့အရာတွေဆိုရင်เนาะ Manchester United အနေနဲ့ Bruno Fernandes assist ဖန်တီးမှုပေါ့နော်16ချိန်ရပြီနောက်ထပ်2ချိန်ရပြီဆိုရင်လက်ကျန်4ပွဲမှာနောက်ထပ်2ခါရတာ ਨੇ သူ့အနေနဲ့ဒါ Premier League တမိုင်းမှာဒါဖန်တီးမှုအများဆုံးတရားစီအတွင်းဖန်တီးမှုအများဆုံးဆိုတဲ့ကစားသမားဖြစ်မယ်ပြီးတော့ Sheko ကိုသွင်းနဲ့ Casemiro ကိုသွင်းနဲ့ Casemiro လို့ဒါ Casemiro ဆိုရင် Manchester United တမိုင်းမှာခေါင်းတိုက်ကိုအများဆုံးကစားသမားတွေတယောက်ဖြစ်သွားပြီဗျခုနသူ့အောက်မှာဘယ်သူလဲတော့မသိဘူးသူ့အောက်မှာဘယ်သူလဲသူ့ပေါ်မှာဘယ်သူလဲတော့မသိဘူး Sacrificial ဖြတ်ခနဲ့မြင်လာတာသိကြတော့မကြည့်မိလဲအမေငါတို့ Casemiro ကရှစ်ဂိုးကြီးနဲ့ပြလို့အစ်စ်နှစ်မှာတော့အမေမြင်လာတာပေါ့နော်လက်ရှိ Bruno Fernandes ကတော့
ဒါ19ချိန်အဲ့တော့ပြောမယ်ဆိုရင် Casemiro အနေနဲ့ဒါ brief ကျွန်တော် Manchester United တမိုင်းမှာခေါင်းတိုက်ကိုအများဆုံးကစားသမားဖြစ်ဖို့အတွက်ဆိုရင်လည်းသူ့အနေနဲ့လက်ကျန်၄ပွဲတည်းတကိုးပဲလို့တယ် Casemiro အတွက် Bruno Fernandes ကလည်းလက်ကျန်၄ပွဲတည်းကနေဖန်တီးပေးဖို့မှု2ကြိမ်ရပြီဆိုတာနဲ့သူ့အနေနဲ့ဒါ Premier League တမိုင်းတစ်လျှောက်လုံးမှာဖန်တီးမှုအများဆုံးကစားသမားဖြစ်မယ်ပြောမှဆိုရင်เนาะကျွန်တော်တို့ရဲ့ old back goal ပေါ့เนาะအော်ဒါပေမဲ့ရှိဆိုတဲ့ကစားသမားကြီး2ယောက်ရဲ့ဒါ Bruno ကတော့နောက်ရာသီတော့ဆက်ရှိလောက်တယ်ဆိုပေမဲ့ Casemiro ရဲ့ဒါနောက်ဆုံးရာသီမှာတော့သူ့ရဲ့အစွမ်းကုန်တောက်ပနေတဲ့ရာကိုတော့ကျွန်တော်ဆက်ပြီးမြင်တွေ့နိုင်ဖို့ရှိတယ်မြင်တော့မထင်တာပဲဘာလို့ဆိုတော့ဒီကလေးပွဲမှာဆိုရင်ဗျာပြောလို့မှမစုံသေးဘူးဟာငါတို့အသင်းမှာတကယ်ခေါင်းတိုက်ကောင်းတာဆိုလို့ Harry Maguire နဲ့ Casemiro လောက်ပဲရှိရလို့ပြောတော့ရှိသေးရဲ့ Harry Maguire ကခေါင်းတိုက်ပြီးခင်းပေးတယ် Casemiro ကခေါင်းတိုက်ပြီးသွင်းသွားတယ်တကယ်ရွှေကြီးတွေပဲအသက်30ကျော်ပဲ3ဝေရှိရဲ့အဲ့3ဝေလုံးလုံးဝရွှေပဲတကယ်ရွှေပဲအဲ့တော့ဘာပဲပြော Manchester United နေနဲ့နောက်ရာသီချန်ပီယံလိဝင်ဝင်ပြန်ရပြီဒါပြီးခဲ့တဲ့ရာသီတော့ဆိုကျွန်တော်တို့နေအဆင့်15နဲ့ရာသီတိန်းထားတယ်တော်တော်လေးမှစုပ်ပြတ်တတ်တဲ့ရာသီတစ်ခုကိုဖျက်တမ်းခဲ့ရပြီးတော့ရာသီအစမှာဆိုရင်လည်းဒါကျွန်တော်တို့ရဲ့ Manchester United တမိုင်းမှာပေါ့နော်အနည်းဆုံးပွဲ40ပဲကန်ရတာအတင်းတင်းကတရားဒီမှာပွဲ40အနည်းဆုံးကန်ရတယ်ဆိုတဲ့အနေထားမှာအဲ့40ပဲကန်ခဲ့ရတဲ့ရာသီတစ်ခုအဲ့ဒီရာသီတစ်ခုမှာတော့လက်ရှိအနေနဲ့ United အနေနဲ့ပြီးခဲ့တဲ့ရာသီကအစိုးရအကုန်လုံးကိုနောက်ကောက်ချခဲ့ပြီးတော့ဒီရာသီမှာကျွန်တော်တို့အနေနဲ့အဆင့်3ကိုတော့ပြန်လည်တက်လှမ်းလာခဲ့ပြီးတက်လန်းလာခဲ့တဲ့အတူပဲခုနလိုမျိုးအခုချိန်မှာကျွန်တော်တလားလောက်အလုံးမာခဲ့နေကျွန်တော်ဘယ်ကစားသမားကိုခေါ်ခြင်းလဲအနာဆယ်ကိုပဲခေါ်ခြင်းလဲဘာလာဘသူပဲဖြစ်ပေါ့နော်နောက်ရာသီငါတို့မှာချန်ပီယံလိဝင်ခွင့်ရပြီဆိုတဲ့မလုံကြီးနဲ့ဒီကောင်တို့အဲ့မလုံကြီးပြီးခေါ်လို့ရပြီအဲ့တော့ရွေးချယ်တရားတွေရှိရဟေးဆိုရင်နော်တော်တော်များနေနဲ့ Manchester United ကိုပြန်ရွေးချယ်မယ်ပြန်ပြီးတော့ဈေးပြိုင်ခေါ်လို့ရတယ်အသင်းပြန်ခေါ်လို့ရတယ်ဆိုတဲ့အနေအထားကိုပြန်ရောက်ပြီးပြီးရင်တော့ကမ္ဘာဖလားကြရဲကမ္ဘာဖလားကြဒီကောင်တွေဘယ်သူတွေခေါ်မလဲဘယ်ကောင်တွေကတော့ခြေစွမ်းပြလဲဘယ်ကောင်တွေရွေးမလဲဆက်ရွေးကမ္ဘာဖလားပြီးရင်တော့စေနောက်ရာသီကျွန်တော်တို့ဆက်လျှောက်ရုံပဲဘာပဲပြောတော်အဆင်ပြေပါတယ်နော်ဒါကတော့ဒီကနေ့ပွဲကတော့ပြောကြပါပဲဟာကိုဟိပထမပိုင်းကကောင်းတော့ဒုတိယပိုင်းကျတော့အဆင်မပြေတော့ဆိုတာပြောပါတယ်ဒုတိယပိုင်းကျွန်တော်တို့အာမတ်ကြီးထုတ်ပြီးတော့မာစရာဝီဝင်လာတယ်မာစရာဝီဝင်လာတော့လူရှိုးကိုပဲတင်လို့လားမာစရာဝီကိုပဲအဲ့ဒီလက်စဝင်းကနေရာမှာသွားထားမလို့လားဆိုပြီးကြည့်ရပြီမယ်လေမာစရာဝီကစလာခဲ့နိုင်ဒါတော့ပေးမှာအဲ့တော့တီးလိုက်တယ်ဒါကြီးတို့ကိုရီးရဲ့အတင်းကဒါခန်းစစ်ဆော့ပြီ932ပုံစံနဲ့ပေါ့နော်932ပုံစံနဲ့ခန်းစစ်ပြန်ဆော့ပြီလို့ကျွန်တော်အဲ့ live ထဲမှာဒီမဲ့ပြောရပါတော့ live ထဲမှာဒီမဲ့ပြော932ပြန်ဆော့ရဒါလည်းဆော့တင်တာပဲဘာလို့ဆို Manchester United နဲ့လက်ရှိဒီပွဲမှာဆိုရင်လည်းကြည့်လိုက်ဗျာကျွန်တော်တို့ရဲ့ဘယ်တောင်မှန်ကောညာတောင်မှန်ကောဘယ်တောင်မှန်မှာဆိုရင်ကူညာလည်းမရှိတော့ဘူးတော့ကူလည်းမရှိတော့ဘူးဒါမဖြစ်မနေညာတောင်မှန်ကစားသမားဖြစ်တဲ့အမတ်ကသွားဆော့ပေးနေရတယ်သွားဆော့ပေးနေသူ့အနေနဲ့တကွင်းလုံးစားရုံးတဲ့အနေအထားတွေမှာမဆိုးဘူးဆိုပေမဲ့လည်းခုနလိုမျိုး final decision ဂိုးပေါက်ကန်တဲ့အနေအထားကြတော့သူအားတန်တဲ့ဘတ်ဂျက်မဟုတ်တော့လိုအပ်ချေတွေရှိရဲ့အမှုမိုးလဲသူကနေသူယုံတာပဲအမှုမိုးလဲသူကနေသူဆွဲလာတယ်ပေးတာပဲဆော့တာပဲအမှုမိုးလဲဒါပေမဲ့သူတို့အနေနဲ့တိတ်ပြီးတော့performance တွေမပြနိုင်တဲ့အနေအထားကြတော့ဒီကစားသမား2ယောက်နဲ့တိတ်မယုံတဲ့အနေအထားမှာကိုယ်နဲ့2စီးလဲနိုင်တာရဗျာအဲ2စီးရလက်ကိုပဲထိပြီးကံမှုစူးစမ်းတာပဲဒါက2-1ဖြစ်သွားတဲ့အလုံးကလည်းဟိုကောင်ကန်တဲ့အလုံးကတော်တော်ကိုကောင်းလို့ကန်စစ်တန်းတွေအကုန်လုံးလဲကြော်တယ်ဂိုးသမားရဲ့ down ကိုလဲကြားတဲ့အနေအထားမှာကြတော့ဘာမှလုပ်လို့မရဘူးဒါ2-1ဖြစ်သွားတယ်ဒါပဲစီးပဲဟုတ်တယ်မလားဒါ2စီးတချို့သိနေဆိုရင်မြတ်ခမရလည်းအစင်တစ်ဖလားလုံနေရပြောပြီးတော့ပဲခမရ1စီးရလက်ကြီးနဲ့ပဲထိပြီးကန်နေဟိုဖင်ဖိတ်ကန်နေရပါလေအများကြီးမြင်နေရသေးတယ်ဟုတ်တယ်မလားတရေစီးစီးလည်းထိန်ကန်တာမြင်ရသေးတယ်အဲ့တော့ကိုတွေက2စီးမှာထိန်ကန်တာဖြစ်တော့တယ်တိတ်ပြီးတော့ပြဿနာမရှိဘူးထိန်ကန်နေဖြစ်တော့ဟိုဘက်ကတော့ဘောလုံးပိုရမှာပဲကိုရီးယားလည်းပြင်ပြီးတိုက်စစ်မှာမစင်တာမစင်ဘူးဆိုတာလည်းခုနကမျိုးပဲပွဲထဲမှာဆိုလဲဘရူနိုနေနဲ့နည်းနည်းလေးဒဏ်ရာရလို့မြင်ရတယ်လူရှောဆိုလဲနည်းနည်းလေးပွဲပန်းပြီးဒဏ်ရာရပွဲပန်းအောင်လဲပွဲရလဲဇက်တိုက်ကန်နေရလဲမဟုတ်ဒဏ်ရာရတာမြင်ရတယ်အဲ့တော့အဲ့ဒီလိုအနေထားတွေမှာလားဒါလက်ရှိနီးပြကြီးကာရက်နေနဲ့လှုပ်ထိုက်တာကိုပဲလှုပ်သွားရလို့မြင်တယ်အဲ့တော့အခုပွဲပြီးရဲ့အချိန်မှာကျွန်တော်နေလိုအပ်နေတဲ့အနိုင်3မှတ်ကိုရတယ်ပြီးတော့ရာသီကုန်ချန်ပီယံလိဝင်ခွင့်အစီပဲအဲ့တော့ဒီချိန်ချန်ပီယံလိဝင်ခွင့်တေချာပေါက်ရသွားပြီဆိုတဲ့အနေထားမှာကျွန်တော်တို့ဘိုးဖွဲ့အနေနဲ့အိန္ဒိယအနေနဲ့သူ့အနေနဲ့နီးပြကိုခါဝိတ်ကိုပဲဆက်ခံမလားဆက်မခံမလားဆိုတာကိုတလကြိုပြီးတော့စဉ်းစားဖို့ရတယ်အဲ့လိုမှမဟုတ်ဘဲနဲ့ eBay နဲ့ဆိုရင်ကျွန်တော်နေနောက်လလောက်ထိစောင့်နေအောင်ပါပေါ့နော်အခုတော့တလကြိုပြီးစဉ်းစားလို့ရပြီကာရီဂျီကိုစက္ကန့်ချင်နေဆိုလဲခက်မခန့်ချင်ဝဲဆိုလဲဒီဒလာတွေနီးပြတဲ့တယောက်ရှာပြီးဘာညာလှုပ်ချင်လဲလုပ်ရတယ်ဒါပေမဲ့ကာရီဂျီပဲစက္ကန့်ဖြစ်ဖို့များတယ်ပြီးတော့ကစားသမားအနေနဲ့ကျွန်တော်အနေနဲ့အာနာဆန်ပဲခေါ်ဘလာဘာပဲခေါ်ခုနလိုတိုနယ်လီပဲခေါ်ဘဒိုပဲခေါ်ငါတို့အသင်းကနောက်ရသည့်ချန်ပီယံလိဝင်ခွင့်ရတယ်ဆိုတော့မတ်လုံးအနေနဲ့ခေါ်လို့ရတဲ့မျိုးပဲဟူကတန်းဆင်းသွားတဲ့ကစားသမားကိုလည်းတန်းဆင်းသွားပြီမဲ့လည်းချန်ပီယံလိဝင်ခွင့်ရတယ်ဆိုတော့မတ်လုံးအနေနဲ့ပေးပြီးတော့ခေါ်လို့ရပြီတလားကြိုပြီးတော့ပေါ့နော်အဲ့တော့ဘာလို့ပြောအဆင်ပြေပါတယ်တော်တော်လေးကိုအဆင်ပြေပါတယ်အဲ့တော့အားလုံးပဲစင်ပြပါတယ်နော်နန်တူဝတူ
အော်2-1ဆိုတော့ဟိုပွဲလေးတော့အမှတ်ရနော်2-1ဆိုတော့2-1ဆိုတော့ဟိုပွဲလေးတော့သွားပြီအမှတ်ရခွာချက်တဲ့ဘဲလေးနဲ့ပွဲတို့ဘာလို့ပြောတာပါ2-1ဟာငါတော့လီဗာပူးတော့လေ2-1ခုလည်း2-1နောက်တစ်ပတ်ကျရင်လည်းလီဗာပူးနဲ့ပြန်တွေ့အောင်မယ်3ရက်နေ့9လပိုင်း3ရက်နေ့ကျရင်လီဗာပူးနဲ့ပြန်တွေ့မယ်ပြီး9လပိုင်း9ရက်နေ့ကျရင်ဆန်နာလန်နဲ့တွေ့မယ်9ရက်နေ့ကျရင်နော်တင်ဖော်နဲ့တွေ့မယ်24ရက်နေ့ကျရင်ဘရိုက်တန်နဲ့တွေ့မယ်အပြင်ရာသီကုန်ပြီအဲ့တော့တလဒီ၄ပွဲမှန်တယ်ပြောတော့ဒီ၄ပွဲက၄ပွဲတွေကရှုံးတဲ့တပွဲပေါ့2ပွဲပေါ့ဗျာကျောင်းနေတပွဲတည်လောက်ရရင်လည်းဘလို့ပဲဖြစ်ချင်မလေးဝင်ဝင်ရနေဖြစ်တဲ့အတွက်အဆင်ပြေပါတယ်အဲ့တော့မလားအားလုံးပဲစီပါပြန်လဲဆုံးပြပါမယ်ပြီးတော့ကျွန်တော်ဒီကနေ့ကျွန်တော် Manchester United ဂျာစီအထင်20မဲဖောက်ပြလိုက်ပါပြီเนาะကိုပေါက်လားမပေါက်လားဆိုတာတော့ကျွန်တော်ပိုးလေးတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ Anwar official main page ပေါ့เนาะ follower 9,800,000နဲ့မှာ9,000ရှိတဲ့ page မှာလာပြီးတော့ကိုယ့်နာမည်ပါလားမပါလားစစ်ကြည့်လို့ရပါတယ်เนาะအဲ့တော့see you ပါเนาะအနောက်ကဒီ promo code ANW447 ထည့်ပြီးတော့အကောင့်ပွင့်ထားတဲ့သူတွေကလည်းနောက်တော့2ပတ်အကြာဆိုတော့2ပတ်အကြာဆိုတော့ခမန်းဂျီ9ရက်နေမတိုင်ခင်ပေါ့နော် Nottingham Forest နဲ့ပွဲမတိုင်ခင်တော့ကျွန်တော်မဲဖောက်ပေးဖြစ်မယ်လို့ထင်ပါတယ်နော်ဒီ Manchester United ဒီ promo code ANW447 ထည့်ပြီးတော့အကောင့်ဖွင့်ထားတဲ့သူတွေအတွက်နောက်တဲ့အထက်20ရတော့18ရက်နေမတိုင်ခင်တော့မဲဖောက်ပေးဖြစ်မယ်ထင်ပါတယ်အဲ့တော့အကောင့်ဖွင့်ပြီးမလောက်ရတဲ့သူရှိရင်တော့ပြီးအကောင့်ဖွင့်ထားလို့ရပါတယ်အားလုံးပဲ see ပါပြန်လိုက်ဆုံးတွေ့ပါမယ် Hello champion 8 I come back